မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နိုင်ရဲ့ February 9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲထိ line to 20 meter 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ဒီမှာဒီနေ့သတင်းတွေတဲမှာတော့ရခိုင်၊ကချင်နဲ့စကိုင်းတိုင်းတို့မှာစခန်းသိမ်း၊မြို့သိမ်းတိုက်ပွဲတွေကိုဆင်နွှဲခဲ့ကြပါတယ်။ကရနီပြည်ရှားတော့မှာတော့လေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်မိလာမှုဖြစ်ပွားခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့ဂိတ်ဖွင့်ဖို့ရှင်းလင်းနေတဲ့နမ်တူမျိုးကနေရာတွေနဲ့ပတ်သက်ပြီးမြေပိုင်ရှင်တွေကတအန်းတက်မတော့ကိုဘာတွေတောင်းဆိုနေကြပါသလဲ။တနိုင်းမျိုးကစစ်ပေးဆောင်တွေတတ်မှတ်နေရာတွေကိုပြောင်းရွှေ့နိုင်တော့မှာလား။ချင်းပြည်နယ်အစိုးရရဲ့ပထမရက်တရားစီမံကိန်းတွေကဘာတွေဖြစ်မလဲဆိုတာနဲ့မုံပြည်နယ်မှာလောင်ကစားဝိုင်းတွေပွဲလန်းသဘင်တွေကိုဘာရည်ရွယ်ချက်နဲ့ကျင်းပပေးနေတာလဲဆိုတာတွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရခိုင်တိုက်ပွဲနလချော်ကာလအတွင်းမြို့ငါးမြို့ကိုရခိုင်တပ်တော်ရေးကအောင်မြင်စွာသိမ်းပိုက်နိုင်ခဲ့တယ်လို့ရခိုင်နိုင်ငံရေးလှစ်လာသူတွေကရခိုင်တပ်တင်းနရင်စရာကိုပြောပါတယ်ရခိုင်တပ်တော်ရေးသိမ်းပိုက်နိုင်ခဲ့တဲ့မြို့တွေကတော့ပလဲဝဆမီပေါတော်မြင်းပြားနဲ့တောင်ပြိုမြို့တို့ဖြစ်ကြတယ်လို့ဆိုပါတယ်လက်ရှိမှာရခိုင်တပ်တော်ရေးအနေနဲ့မြို့သိမ်းတိုက်ပွဲကိုမြောက်ဦးကြောက်တော်နဲ့ရန်ပြဲမြို့တွင်မှဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးမကြမီရခိုင်တပ်တော်လက်ထဲကြားရောက်တွားနိုင်ဖွယ်ရှိတယ်လို့လည်းပြောပါတယ်ရခိုင်ပြည်မှာရခိုင်တပ်တော်အင်းအင်းနဲ့နိုဝင်ဘာ7ရက်နေ့ကစပြီးစစ်ကောင်စီနဲ့တိုက်ပွဲပြန်လည်ဖြစ်ပွားလာတာပါဒီနလတာအတွင်ပလဲဝါမြို့ကိုဇန်နဝါရီ14ရက်နေ့က၎င်းစမီးမြို့ကိုဇန်နဝါရီ16ရက်နေ့တုန်းက၎င်းပေါတော်မြို့ကိုဇန်နဝါရီ19ရက်နေ့က၎င်းမြင်းပြားနဲ့တောင်ပြိုမြို့ကိုဖေဖော်ဝါရီ6ရက်နေ့တွေတုန်းကအတီးတီးသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူပေါင်းတပ်တွေကလေးလာအတွင်းစစ်ကောင်စီတပ်ရဲ့စခန်းကြီးစခန်းငယ်30ကျော်ကိုတိုက်ခိုက်သိမ်းပိုက်နိုင်ပြီလို့ဆိုပါတယ် KIA အနေနဲ့အောက်တိုဘာလစပြီးစစ်ကောင်စီရဲ့တပ်စခန်းတွေကိုပြန်လည်တိုက်ခိုက်ခဲ့ပြီးနောက်ဗဟိုဌာနချုပ်နားမှာရှိတဲ့လိုင်လုံအောင်ကြစခန်းကိုပထမဆုံးသိမ်းပိုက်လာနိုင်ခဲ့တာဖြစ်ပါတယ်။အောင်ကြစခန်းသိမ်းတိုက်ပွဲပြည်နယ်နာအော်တိုဘာလတဲမှာပဲရွှေကူဒေတာဘက်ကစစ်တပ်စခန်းနှစ်ခုနဲ့မြစ်ကျနပမော်လမ်းပေါ်ကကန်တော်ရံတပ်စခန်းရှမ်းပြည်နယ်မြောက်ပိုင်းကမန်တုံမြို့နယ်ထဲမှာရှိတဲ့မိုင်းမော်ခေါ်နမ်ဟိုင်းတပ်စခန်းနဲ့မူဆယ်မြို့နယ်မုံပေါ်ဒေတာဘက်ကတပ်စခန်းတွေကိုတိုက်ခိုက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင်တနိုင်းမြို့ခလာရ86လက်အောက်ကဒရူချောင်းစစ်တပ်မော်ဟမ်မာရှိတဲ့နမ်ချီမော်စစ်တပ်စခန်မိုးကောင်းမြွနယ်ကအစားမော်မှာရှိတဲ့စပားတောင်စစ်ကောင်စီတပ်စခန်းပူတာအိုဒေသဘက်မှာတော့ခယန်တီဒမ်စစ်ကောင်စီတပ်စခန်းတွေကို KIA ကသိမ်းယူနိုင်ခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလထဲမှာတော့မန်ဝင်းကြီးမှာရှိတဲ့စစ်တပ်စခန်းနဲ့ကောင်ငူရန်တပ်စခန်း၊ကိုက်ထိတ်နဲ့ဘလောင်ဒင်းစာတပ်စခန်းတွေကိုထပ်မံသိမ်းပိုက်ရယူနိုင်ခဲ့တာပဲဖြစ်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးထဝယ်ခရိုင်ထဝယ်မြို့အရှိဖက်အမတ်ရှိစစ်စင်ရေးကုကဲမှုဌာနချုပ်အနီးရှိစစ်ကောင်စီစခန်းကုန်းတစ်ခုကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဒေါ်လာရေးတပ်ဖွဲ့ဝင်တွေက KIC ကိုပြောပါတယ်။အဲ့ဒီစစ်ကောင်စီစခန်းကုန်းဟာထဝယ်မြို့အရှိဖက်စစ်ကောင်စီခြေမြန်တပ်ရင်ခမရ431နဲ့ခမရ431နှစ်တို့အကြားမေဝေတောင်ပေါ်မှာရှိတဲ့စခန်းလို့ပတ်ထူးစစ်ကြောင်းကပြန်ကြားရေးတာဝန်ခံရဲဘော်ထက်မြက်ကပြောပါတယ်စစ်ကောင်စီရဲ့မေဝေစခန်းကုန်းကိုပတ်ထူးတပ်မတော်နဲ့ထဝယ်စုပေါင်းတော်လှန်ရေးစစ်ကြောင်းတို့ကပူးပေါင်းသိမ်းပိုက်ခဲ့တာပါအဲ့ဒီစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီရဲ့တနက်3လက်နဲ့အတူကြီးစံတွေကြီပောက်တွေအခြားဆက်ဆက်စစ်ပစ္စည်းတွေကိုလည်းသိမ်းဆဲရမိခဲ့တယ်လို့ပတ်ထူးစစ်ကြောင်းကထုတ်ပြန်ထားပါတယ်ကရနီပြည်ရှားတော်မြို့ကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့လို့ဒေသခံတွေရဲ့နေအိမ်40ကျော်မိလောင်ပျက်စီးခဲ့တယ်လို့ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အတွင်းရေးမှူးနှင့်ဥပညာကကနရဝတီတိုင်းကိုပြောပါရယ်စစ်ကောင်စီကလေကြောင်းနဲ့မိလောင်ပုံအုံပြုပြီးတော့တိုက်ခိုက်ခဲ့တာလို့ဆိုပါရယ်မီးလောင်ပြကျသွားတဲ့အပိုင်းကတော့ရှာတော်မျိုးရှမ်းပိုင်းဈေးပိုင်းတွေဖြစ်ပြီးဒေသခံလူထုထိခိုက်သေးဆုံးမှုအသေးစိတ်ကိုတော့မသိရသေးဘူးလို့ဥပညာကပြောပါရယ်စစ်ကောင်စီဟာရှာတော်မျိုးကိုလေရင်ပုံကျဲမှုနဲ့လက်နက်ကြီးပစ်ခတ်မှုတွေမကြာခဏလုပ်နေတာကြောင့်ပျက်စီးမှုတွေလည်းများတယ်လို့ဆိုကြပါရယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။တန်းတက်မတော်ကမကြသေးခင်ကသိမ့်ပိုက်လိုက်တဲ့ရှမ်းပြည်နယ်မြောက်ပိုင်းနမ်တူမြို့မှာရှိတဲ့ပြည်သူတွေရဲ့နေအိမ်ခြံဝင်းတွေကိုတန်းတက်မတော် TNL ကဂိတ်တီဆောက်ဖို့ဆိုပြီးအလိုမတူပဲဘက်ဖိုးနဲ့တူးဖော်နေတယ်လို့ဆိုကြပါရယ်။ဒီအပေါ်ခြံရှင်တွေကဘာတွေတောင်းဆိုနေကြသလဲဆိုတာကိုတော့ကချင်သတင်းဌာနကအခုမှအတွဲကပြပြထားပါရယ်။ပန်းရှင်တွေဘက်ကတော့ဝယ်ယူရဲဆိုရင်လည်းငွေချေပြီးမှဆောက်ဆရာရှိတာဆောက်စီချင်တယ်ဒီကိစ္စကိုအမြန်ဖြေရှင်းပေးစေချင်တယ်လို့တောင်းဆိုနေတာဖြစ်ပါတယ်။မိုက်တင်ရန်ကိုစပ်ဒွန့်မီယူဟဲရိုက်တင်စင်တဲ့ကနေဖြစ်နိုင်တော့လုံးဝမယောင်ချင်ဘူး။ဒါပေမဲ့သူတို့ကမဖြစ်မနေလုံးရမယ်ပြောလို့အခုကသူတို့ယူလိုက်တဲ့မြေကွက်လောက်ကိုတိုင်းပေးပြီးပြီဖြစ်ပေမဲ့သူတို့ကငွေချေမပေးဘူး။ကျမတို့ဖြစ်စေချင်တာကငွေချေပေးပြီးမှအဆောက်အဦလုပ်စေချင်တယ်။အခုကငွေလည်းမပေးဘူးဆက်လုပ်နေတယ်။ဒီကိစ္စကိုအမြန်ဖြေရှင်းပေးစေချင်တယ်လို့တောင်းဆိုနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ10ရက်လောက်ကတည်းကနေနမတူရက်ွက်ရှစ်မှာနေတဲ့ဒေါ်ပေါ့ဆရရဲ့ခြံဝင်းကိုပိုင်းရှင်တွေမရှိတဲ့အချိန်မှာသူဆော့သွားတာဖြစ်တယ်လို့ဒေသခံတဦးကပြောပါတယ်။ခင်ဤဘက်ကလူကြီးတွေကိုလည်းပြောထားတာပေါ့။ဒါပေမဲ့ဘသူမှလည်းပါလာမပြောကြဘူး။သူတို့ကဂိတ်တွေတောင်လုံနေပြီးဟုတ်တယ်။တဲတွေလည်းအများကြီးလာပုံထားကြတယ်။တဲတို့နိမုံနုံနာကားကနော်ဖုံဖုံတမ်းနေဆိုင်ရပါဘော။လရှိတင်းယူထားတဲ့မြေဟာအလျားအနံပေပေါင်း530ရှိတယ်လို့သိရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီး TNRA မြို့နယ်မှတာမောင်ကိုမေးမြန်းရမှာတော့ကြားတင်ငွေကိုပေးကျိုးနဲ့တိုင်ပြီးဖြေရှင်းပေးတာတွေဆောင်ရွက်ပေးမယ်လို့ခုလိုပြောပါတယ်။အဲအဲ့ဒီကကျွန်တော်လူကြီးတင်ကြတော့သူကဥစားသူတို့နဲ့ခေါ်ပြီးမှစီးနေခိုင်းတာခေါ်ပြီးစီးနေခိုင်းတော့သူတို့ကတင်ငါထောင်တော့ဥစ္စာကျွန်တော်မြေကွက်နဲ့ကျွန်တော်ပြန်ရိုက်ကြည့်မယ်လေဘယ်လောက်တမှုရှိတယ်ဒါမှမဟုတ်သူတို့ကျွန်တော်မြေကွက်ရှာပြထားတာရှိထားတယ်မြေကွက်ပေးမယ်အိမ်အပါအဲ့ဒါသူတို့တော့ဥစ္စာခေါ်ပြီးမှပြောပါပေါ့လာရှုအနောက်ဘက်နမတူမြို့ကို TNLA ဘက်ကပြီးခဲ့တဲ့ဒီဇင်ဘာ28ရက်နေ့ကတင်ပိတ်ထားတာဖြစ်ပြီးမြို့ပေါ်အုပ်ချုပ်ရေးရန်တရားလဲလဲပတ်နေတာဖြစ်ပါတယ်ချင်းပြည်မှာကိုပိုင်ပြတ်ထန်အုပ်ချုပ်မှုနဲ့လဲပတ်မဲ့ချင်းလန်းကောင်စီရဲ့ချင်းပြည်အစိုးရအဖွဲ့နဲ့လွတ်တော်ကရတရာစီမံကိန်းကိုချမှတ်ပြီးစတင်အကောင့်ထည့်ဖော်နေပါတယ်။ဘာရီလုံးမှလည်းဘသူတွေကအကောင့်ထည့်ဖော်မှလဲဆိုတာကိုတော့ခွန်နုတုံသတင်းဌာနကဆလိုက်ဘော့ကော့ကသတင်းပေးပို့ထားပါတယ်။ချင်းပြည်အစိုးရအဖွဲ့ရဲ့ပထမအကြိမ်အစည်းအဝေးကိုဖေဖော်ဝါရီလ2ရက်နဲ့3ရက်နေ့တွေမှာဝန်ကြီးချုပ်ဝန်ကြီးတွေနဲ့ချင်းနေချုပ်အပါအဝင်14ဦးတက်ရောက်ပြီးကျင်းပနိုင်ခဲ့တယ်လို့ချင်းပြည်အစိုးရအဖွဲ့ရဲ့ရတရာစီမံကိန်းကိုလည်းချမှတ်ထားတယ်လို့ချင်းပြည်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူနိုင်ငံခြားရေးဝန်ကြီးဒေါက်တာရွှေခါကပြောပါတယ်ပထမအနေနဲ့ကတော့ချင်းလန်းအစိုးရကအခုမှပဲစတင်ပြီးတော့တည်ဆောက်တာဖြစ်နေပေါ့ယုံရန်တရားလေပတ်နိုင်ကြီးအတွက်တော့ချင်တာတော့ကျန်တဲ့အစိုးရတွေဆိုလို့ရှိရင်ရည်တိကြစင်းပေါ့ဒီယုံကိစ္စ staff ကိစ္စ system ရန်တရားကုန်လုံး establish လုပ်တာဆိုတော့သူတို့ချက်ချင်းပဲလုပ်ငန်းတွေအကောင့်ထင်ဖို့နိုင်တယ်အမဲကျွန်တော် channel အစိုးရကတော့ခုမှပြစပြီးဒီဆောက်ကြမယ်ဆိုတော့အဲ့ဒီလိုတဲ့ရန်တရားတွေကိုကျွန်တော်ကြည့်ဖို့လုပ်အဲ့ဒီရန်တရားတွေဆောက်ဖို့တတိယဦးစားပေးအနေနဲ့ကတော့ချင်းပြည်ရဲ့ပညာရေးနဲ့ကျမရေးကဏ္ဍကိုစနစ်တကျဖြစ်အောင်ဖော်ဆောင်သွားမယ်လို့ဒေါက်တာရွှေခါကပြောပါတယ်။ရတရာအတွင်းမှာအစိုးရအဖွဲ့အတွက်လိုအပ်တဲ့စည်ရင်ကောက်ယူမှုတွေပညာရေးမူဝါဒနဲ့ကဏ္ဍအလိုက်မူဝါဒတွေချမှတ်နိုင်ဖို့လဲဆောင်ရွက်မှာဖြစ်ပါတယ်။ချင်းပြည်အစိုးရကပညာရေးကျမရေးလူသားစာနာထောက်ထားရေးနဲ့ပြည်လဲထူထောင်ရေး CDM ဝန်ထမ်းတွေအရေးကိုထိရောက်စွာဆောင်ရွက်မှာဖြစ်တယ်လို့ချင်းပြည်အတွင်းက NGO INGO အဖွဲ့တွေနဲ့လည်းပူးပေါင်းဆောင်ရွက်ဖို့တွဲဆုံဆွေးနွေးသွားမယ်လို့ဆိုပါတယ်ချင်းပြည်လွတ်တော်ကရတရာအတွင်းမှာချင်းပြည်လွတ်တော်ဥပဒေဒေသနာအုပ်ချုပ်ရေးဥပဒေကာကွယ်ရေးဥပဒေတွေကိုပြဋ္ဌာန်းနိုင်ရေးဦးစားပေးဆောင်ရွက်သွားမယ်လို့ဆိုပါတယ်ချင်းပြည်လွတ်တော်ကပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH Federal Unit လွတ်တော်တွေနိုင်ငံတကာလွတ်တော်တွေနဲ့လည်းချိတ်ဆက်ဆောင်ရွက်သွားမှာဖြစ်ပါတယ်ချင်းပြည်မှာချင်းပြည်ဗဟိုအစိုးရနဲ့ဒေသနာအစိုးရဆိုပြီးတော့အစိုးရနှစ်လွှာချီမှာဖြစ်ပြီးအစိုးရနှစ်လွှာကအုပ်ချုပ်မဲ့ဥပဒေတွေကိုချင်းပြည်လွတ်တော်ကနေပြဋ္ဌာန်းပေးရမှာဖြစ်ပါတယ်
င်းချင်းလန်းကောင်စီရဲ့ချင်းပြည်အစိုးရအဖွဲ့မှမြို့နယ်6မြို့နယ်ကလွတ်တော်ကိုယ်စားလှယ်တွေဒေသနဲ့မြို့နယ်အဆင့်ကကာကွယ်တပ်ဖွဲ့14ဖွဲ့တို့ပါဝင်နေပါတယ်လောလောဆယ်မှာတော့ချင်းပြည်မှာချင်းလန်းကောင်စီနဲ့ဂျာကာလာချင်းမြို့သားအတိုင်းပင်ခံကောင်စီတို့ကြားတဘောတာကွဲလွဲမှုတွေဖြစ်ပေါ်နေပါတယ်ကချင်ပြည်နယ်တနိုင်းမြို့ KBC ဖျားကျောင်းဝင်းမှာရှိတဲ့စပေးဆောင်ပြည်သူတွေထဲကအိမ်ထောင်စုတချို့ကိုတော့ပြင်ဆင်ထားတဲ့နေရာဘက်ကိုပြောင်းရွှေ့ဖို့လှုပ်ဆောင်နေကြပါတယ်စပေးဆောင်တွေကိုဘသူတွေကအကူအညီပေးနေတာလဲနေရာချထားဖို့ရောတကယ်ပဲအဆင်သင့်ဖြစ်ပြီလားဆိုတာကိုတော့မြစ်ကျနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်စစ်ရှောင်းပြည်သူတွေကိုထူကိုချနေဝယ်ယူထားတဲ့မြေနေရာမှာကချင်နှချင်းခရိုင်အဖွဲ့ချုပ် KBC ကနေတိစောက်ပေးရဖြစ်ပြီးလက်ရှိအိမ်ထောင်စု46စုအတွက်နေရီဆောက်လုပ်ပြီးစီလာပြီးဖြစ်တဲ့အတွက်ပြောင်းရွှေ့ဖို့ပြင်ဆင်နေရလို့ဆေးဆောင်ပြည်သူတို့ကမကျနာတဲ့တင်ကြနေကိုပြောပါရယ်လေးချခုကဖေဖော်ဝါရီစတာထုံးတာတဲ့ကဟောကောင်းကလေးဆက်6စုကဖေဖော်ဝါရီကုန်ခဏီဘက်မှာပြောင်းဖို့တော့ပြင်ထားတယ်ဖေဖော်ဝါရီလလယ်လောက်ကနေပြန်ပြီးမှဆက်ဆံရွက်ဖို့ရှိရယ်ဆေးဆောင်ပြည်သူတွေဟာတနိုင်းမြို့ကင်ဆာရရက်ကွက်မြို့ပတ်လန်းနေနံပြူချောင်းကြားနေရာမှာပြောင်းရွှေ့နေထိုင်ဖို့ပြင်ဆင်ထားတာဖြစ်ပြီးအခုလိုပြောင်းရွှေ့နေထိုင်နိုင်မှုအတွက်လွန်ခဲ့တဲ့3နှစ်လောက်ကတည်းကစတင်ပြင်ဆင်လာကြတာဖြစ်တယ်လို့ပြောပါရယ်။ပြောင်းရွှေ့နေထိုင်ဖို့ပြင်ဆင်ထားတဲ့ဘက်လက်စမီရရှိဖို့ခက်ခဲတဲ့အခြေအနေလေးရှိနေတဲ့အပြင်နေအိမ်အတွက်လိုအပ်တဲ့အရာတွေကအစားပြင်ဆင်ဖို့လိုအပ်မှုတွေရှိနေသေးတယ်လို့လည်းဆိုပါရယ်။ကျွန်တော်တို့တုံးမဲ့ပစ္စည်းတွေအိမ်တိုင်မှာရှိတဲ့ပစ္စည်းတွေလုံခြုံရေးပိုင်းအတွက်ချောင်းဝင်းတွေကာဖို့ဝါရီဝဲဖို့ကလည်းဈေးကြီးတယ်မီးရဖို့လည်းခက်သေးတယ်နေရာချနေထိုင်ဖို့ပြင်ဆင်နေရပတ်ပြောင်းရွှေ့မဲ့အိမ်တော်စု96စုရှိတဲ့ထဲကအိမ်တော်စု46စုအရင်ပြောင်းရွှေ့မှာဖြစ်ပြီးချက်အိမ်တော်စု50အတွက်တော့နေအိမ်တွေဆက်လက်တည်ဆောက်ဖို့ပြင်ဆင်တာတွေရှိနေပြီလို့လည်းဆိုပါရယ်အဲဒီဆစ်ဆောင်ပြည်သူတွေဟာ2019ခုနှစ်ကဖြစ်ပွားတဲ့စစ်တပ်နေကန်အီရိုရဲ့တိုက်ပွဲကြောင့်နံပြူနံခမ်ဂါဂါဝေလောချောင်းဘရာနံကွန်စားရီကျေးရွာတွေဘက်ကတနိုင်းမျိုးကိုတိတ်ဆောင်လာခဲ့ရတာဖြစ်ပြီးဒီကနေ့အချိန်ထိနေရာမပြောင်းနိုင်တရားဖြစ်ပါရယ်ဆက်အာနာရှင်စနစ်ကိုဘဝတူတိုင်းရင်းသားအများစုကရရနီးနဲ့နေစဉ်ရက်ဆက်ခုခံတော်လှန်နေကြတဲ့အချိန်မှာတိုက်ပွဲအနှဲငယ်သာဖြစ်ပွားတဲ့မူပီနယ်ကလူထုတွေကိုတော်လှန်ရေးနဲ့ကင်းကွာဖို့စစ်ကောင်စီကပွဲလန်းသဘင်တွေလှုပ်ခွင်းအကြီးအကျယ်ခွင့်ပြုပေးနေပါတယ်ဒီကြောင့်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာစုစည်းထားပါတယ်အနာသိမ့်မှုအတွင်တိုင်းရင်းသားဒေသအများစုမှာမြို့ပေါင်း30ကျော်နဲ့တပ်စခန်းပေါင်းများချီလက်လွတ်ဆုံးရှုံးထားတဲ့စစ်ကောင်စီကအပြေအဝထိန်းချုပ်ထားနိုင်တဲ့မြို့ကြီးတွေနယ်မြေတွေမှာပွဲကျင်းပခွင့်ကိုပို့ပို့ပြီးတော့ခွင့်ပြုလာနေတာပါမွန်ပြည်နယ်ကောင်စီရုံးဆိုင်ရာပြည်နယ်ရဲ့မြို့တော်ဖြစ်တဲ့မော်လမြိုင်မြို့ပေါ်မှာတော့မူရစ်စေဝါအပါအဝင်ဖျော်ပြရေးတိကီတာတွေ DJ တွေနဲ့ဘားတွေကလပ်တွေကိုလည်းဖွင့်ခွင့်ပြုနေတာဖြစ်ပါတယ်ဒါဟာစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြာရှုံးမှုတွေကိုဖုံးကွယ်ဖို့လူထုကိုနိုင်ငံရေးနဲ့ကင်းကွာအောင်ဖန်တီးနေတာကိုပြည်သူတွေသဘောပေါက်ဖို့လိုတယ်လို့ရမညာဖက်ဒရယ်အင်အားစုတဲ့ NRFF တာဝန်ခံနိုင်ပညာမန်ကတလင်တိုင်းကိုပြောပါလိမ့်လူထုကိုနိုင်ငံရေးကနေကင်းကွာအောင်လုပ်တယ်နိုင်ငံရေးကိုစိတ်ဝင်စားမှုမရှိအောင်လက်ရှိပကတိအခြေအနေမှန်ကိုစိတ်ဝင်စားမှုမရှိအောင်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေလုပ်လို့ရှိပါတယ်တစ်ဖက်မှာလည်းဒီမူရင်းစေဝါပြဿနာကလည်းဒီမွန်ပြည်နယ်အတွင်းမှာအတော်လေးကိုကြီးထွားလာတာကိုတွေ့ရပါတယ်တဖက်မှာတော့မွန်လူထုတွေနေထိုင်တဲ့တချို့မြို့တွေကျေးရွာတွေမှာဘာသာရေးသာသနာရေးနဲ့ဆိုင်တဲ့ထီတော်တင်ပွဲတွေဖုန်ကြီးပြန်ပွဲတွေအတွင်ဖျော်ဖြေရေးစတိတ်ရှိုးတွေကလည်းဆိုရှယ်မီဒီယာမှာခက်ဆိတ်ဆိတ်မြင်တွေ့နေရပါတယ်။အဲ့ဒီစတိတ်ရှိုးတွေမှာမွန်လူထုတွေမွန်လူငယ်တွေဗေမတိရံမခဖို့မွန်ပြည်သက်ပါတီရဲ့မွန်မျိုးသားလူမျိုးရေးတပ်မတော် NMLA ကတပ်ဖွဲ့ဝင်တွေဟာစစ်ဝတ်ဆောင်အပြည့်နဲ့လုံခြုံရေးယူပေးနေတာဖြစ်ပါတယ်။မွန်ဒေသတချို့မှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်လို့စစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းအသုံးပြုပစ်ခတ်မှုကြောင့်ဒေသခံတွေအသက်လူတင်းရှောင်နေရချင်းတိုက်ပွဲမဖြစ်တဲ့ဒေသတွေမှာတော့စစ်ကောင်စီကပွဲလန်းသဘင်ကျင်းပခွင့်ပြုနေတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့တထုံ၊ကြိုက်တိုး၊ဘီလင်းအပါအဝင်၊ပြည်နယ်တောင်ပိုင်းကတန်ဖြူစေရက်နဲ့ရေးမြို့နယ်တို့မှာလက်နက်ကင်တော်လန်ရေးပူးပေါင်းအဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားမကြခဏတိုက်ပွဲဖြစ်ပွားလေးရှိပါတယ်။အာဏာသိမ်းမှုအတွင်းစစ်ကောင်စီဟာလူခွင့်ရေးချိုးဖောက်မှုတွေနဲ့စစ်ရာဇဝတ်မှုတွေကိုနေစဉ်နဲ့အမျှကျူးလွန်နေပြီးစစ်ကောင်စီရဲ့ထိုးစစ်တွေကြောင့်မွန်ပြည်နယ်အတွင်းအိုးအိမ်စွန့်ခွာထွက်ပြေးရသူ 9,000 ကျော်ရှိခဲ့တယ်လို့ NRSF ရဲ့စည်ရင်းတွေအရသိရပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေစဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။